Okay, TBH Labs ကနေကြိုဆိုပါရစေ။အခုဘယ်ဖုန်းဝင်ရမလဲ။အဲ့ဒီမေကွန်းကကျွန်တော်တို့ TBH Labs ကိုလူမင်းအများဆုံးမေကွန်းမှာဒုတိယလူမင်းအများဆုံးကတော့ကျွန်တော်ချောလားဆိုတာမသိဘူး။အဲ့လိုလာမေးတိုင်းလဲလူတစ်ယောက်ချင်းစီကိုကျွန်တော်တို့အဖြေပြန်မပေးနိုင်ခဲ့တာများတယ်။ဘာလို့လဲဆိုတော့လာမေးတဲ့သူတွေကလည်းအများကြီးပဲဗျာ။တစ်ယောက်ချင်းစီကလည်းသူဖုန်းသုံးမဲ့ပုံစံချင်းကမတူကြဘူး။သုံးမဲ့ဈေးနေထားမတူတာအကြိုက်မတူတာတွေရှိတဲ့အတွက်လူတိုင်းအတွက်မှန်ကန်တယ်ဆိုတဲ့အဖြေမျိုးမရှိဘူး။ဆိုတော့ကိုအကြိုက်နဲ့ကွက်တီဖြစ်မဲ့ဖုန်းတစ်လုံးကိုဘယ်လိုရွေးရမလဲဆိုတာကိုကြော်ညာလေးပြီးရင်ပြပြမယ်။ Oppo F21 Pro style သစ်လွင် selfie ပြီးရင်ဖုန်းတစ်လုံးဝယ်တော့မယ်ဆိုရင်ပထမအဆုံးဘာလုပ်လို့ရှိကြလဲပေါ့နော်လူတော်တော်များများတော့ကိုဘယ်လောက်ပတ်စံသုံးပါလဲကိုဘယ်လောက်ထိသုံးချင်လဲပုံမှာအရင်စဉ်းစားလေးရှိတယ်ဒါမှားတယ်တော့မဟုတ်ဘူးဒါပေမဲ့သိမလား3သိန်းလုံးဝမကြော်ရဘူး3သိန်းကြော်ရင်လုံးဝမဝယ်ဘူးအဲ့လိုမျိုးတွေးလိုက်တာထက်3သိန်းဝန်းကျင်အဲ့လိုမျိုးတွေးတာပိုကောင်းတယ်ဘာဖြစ်လဲဆိုတော့ကိုသုံးမယ်လို့စဉ်းစားလိုက်တာထက်နည်းနည်းလေးပိုသုံးလိုက်တာနဲ့အများကြီးပိုကောင်းတယ်ဆိုတဲ့ဖုန်းမျိုးကိုရနိုင်တယ်အဲ့လိုဖြစ်တဲ့အခြေအနေမျိုးမှာတော်တော်လေးနည်းနည်းသွားနိုင်တယ်ထားပါတော့ကိုက3သိန်းအောက်လို့သတ်မှတ်ထားတယ်လုံးဝ3သိန်းမကြော်ရဘူးခက်တာ2သိန်း9000တန်ဖုန်းထက်3သိန်း2000တန်ဖုန်းကအဆက်ဆက်ရဟန်2ဆလောက်ပိုသားနေတယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲအဲ့ဒါမျိုးတွေအများကြီးရှိတယ်3သိန်းဝန်းကျင်မှာဆိုလို့ရှိရင်အဲ့ဒါမျိုးများတယ်ပေါ့နော်ဆိုတော့ကိုသုံးမဲ့ဈေးထက်များလို့မကြည့်ဖြစ်လိုက်ဘူးဆိုတာမျိုးရှိလို့ရှိရင်တော်တော်လေးနစ်နာတယ်ဆိုတော့ဘယ်အချက်ကိုပထမအဆုံးထားပြီးစဉ်းစားတင်တာလဲပေါ့နော်ကျွန်တော်သာဆိုလို့ရှိရင်တော့ကိုဘာသုံးတာအများဆုံးလဲဆိုတာကိုကိုပြန်ပြီးတော့မေးတယ်ပေါ့နော်ကိုသုံးတဲ့ပုံစံပေါ်မှာမူတည်ပြီးတော့ phone ရဲ့ specification မှာကိုလိုချင်တာတွေကိုပထမဦးစားပေးဒုတိယဦးစားပေးတတိယဦးစားပေးဆိုပြီးတော့ခွဲထုတ်လိုက်တယ်ပြီးတော့မှဈေးနဲ့ပြန်ချိန်ပြီးတော့ကိုလိုချင်တဲ့ဟာအများဆုံးပါတဲ့ဟာအကောင်းဆုံးဖြစ်တဲ့ဟာကိုပြန်ရွေးလိုက်တယ်ပိုရှင်းအောင်ဥပမာလေးနဲ့ပြောပြမယ်ဗျာကျွန်တော်မှာAndroid phone လုံးလိုချင်နေထားပါတော့ကျွန်တော် game ဆော့ပြတဲ့သူလည်းမဟုတ်ဘူးဆိုတော့လေ casual game နည်းနည်းပါးလေးတွေပဲပေါ့ဆိုတော့ performance ကကျွန်တော်တို့အရင်မလို့ဆိုတော့ performance ကို mirror SoC နဲ့အဆင်ပြေတယ်လို့သတ်မှတ်လိုက်တယ်ပြောရရင်တတိယဦးစားပေးဗျာဒုတိယဦးစားပေးကတော့ fast charging နဲ့ battery ဖုန်းအသွင်းရမှာအရင်ပြင်းနေအနည်းဆုံး fast charging က30 watt အထက်ပါတာတို့ battery က9000 mAh ဝန်းကျင်လောက်ပါတာတို့အဲ့ဒါမျိုးမှအဆင်ပြေမယ်ပထမဦးစားပေးကတော့ display နဲ့ speaker display ရော speaker ရောကိုဒီဖုန်းမှာ direct ထိတွေ့ရတဲ့အစိပ်ပိုင်းတစ်ခုဗျာသုံးရတဲ့အရာသဘောမှာတော်တော်လေးတက်ရောက်မှုရှိတယ်အထူးသဖြင့်90 Hz 120 Hz သုံးခုသွားတဲ့သူဆိုလို့ရှိရင်60 Hz ကိုပြန်မဆင်းကျင်တော့ဘူးပြီးတော့ AMOLED panel ကောင်းကောင်းကိုသုံးလိုက်ပြီဆိုလို့ရှိရင်လည်း LCD ကိုပြန်မဆင်းကျင်တော့ဘူးဒါထုံးစံပဲ speaker ကလည်းအတန်ကျကျနဲ့ကြည်လင်တာမျိုးလိုချင်တယ် stereo speaker ဆိုလို့ရှိရင်တော့ပိုအဆင်ပြေတယ်ပေါ့နော်ဆိုတော့အဲ့ဒီချက်တွေကိုစဉ်းစားလိုက်ပြီးတော့ဈေးကိုပြန်ပြီးတော့စီလိုက်တယ်ဈေးကိုစဉ်းစားတဲ့နေရာမှာအနည်းဆုံးသုံးမဲ့ပမာဏနဲ့အများဆုံးသုံးမဲ့ပမာဏနဲ့ကိုတသိန်းလောက်ခွာပြီးတော့စဉ်းစားတယ်ဟိုမှာ3သိန်းနဲ့4သိန်းကြားအဲ့လိုမျိုးဈေးစဉ်းစားပြီးပြီဆိုလို့ရှိရင်အဲ့ဒီဝင်းကျင်ရနိုင်တဲ့ဟာတွေကို list လုပ်လိုက်တယ်ရှိတာတွေအကုန်သိရမလားညှစ်ထုတ်ပြီးတော့4သိန်းကျော်လောက်မဖြစ်မနေသုံးကျင်နေဆိုရင်ရောဘာဖုန်းတွေရမလဲဒီတက်ပို့ပြီးတော့ဘာတွေရမလဲနည်းနည်းပြူကြည့်လိုက်တယ်ပေါ့နော်အဲ့ဒီထဲကမှအဆင်အပြေဆုံးဖြစ်သွားတာက Redmi Note 11 4G အဲ့လိုမျိုးဒါဥပမာအနေထားလေးပြောပြတာနမူနာပေါ့နော်တရုပ်ပြပေါ့တခုရှိတာ specification တွေတွေ့တိုင်းလဲချက်ချင်းတော့မဝယ်သင့်သေးဘူးလက်တွေ့သုံးပြထားတဲ့ review တွေအဲ့ဒါလိုက်ကြည့်သင့်တယ်တချို့ဖုန်းတွေကစာရွက်ပေါ်မှာအဆင်ပြေပေမဲ့တကယ်သုံးရတာအဆင်မပြေတာမျိုးတွေလည်းဖြစ်နိုင်တယ်ပေါ့နော် review တွေကြည့်လို့ကိုလိုချင်တာနဲ့ကွက်တိဖြစ်နေပြီဆိုလို့ရှိရင်တော့ရေးတာဝယ်ချလိုက်အဆင်ပြေဖို့များပါတယ်ဆိုတော့အပေါ်ကပြောခဲ့တဲ့အခြေအနေရပေါ့နော်ဖုန်းကို multimedia consumption လောက်ပဲသုံးတဲ့သူဗီဒီယိုကြည့်မယ်Facebook သုံးမယ် YouTube ကြည့်မယ်အဲ့လိုမျိုးစဉ်းစားတာခင်ဗျား gamer တယောက်ဆိုလို့ရှိရင်ပထမဦးစားပေး SoC ဒုတိယဦးစားပေး battery တတိယဦးစားပေးကတော့ display ဖြစ်တဲ့တယ်တကယ်လို့ဓာတ်ပုံတွေဗီဒီယိုတွေရိုက်ရတာကြိုက်တဲ့သူဆိုလို့ရှိရင်ပထမဦးစားပေးက camera ကျန်တာတွေက short စဉ်းစားလို့ရတယ် okay ဆိုတော့ဘာဖုန်းကဘာဦးစားပေးဆိုတာကိုဘယ်လိုသိနိုင်မလဲဆိုတော့ specification တွေကိုအခြေခံလောက်ဖတ်တတ်အောင်လုပ်ထားလို့ရှိရင်တော့ဒီအချက်ကတိတ်မခတ်ဘူးဗျ SoC တွေထဲမှာဆိုလို့ရှိရင်800ဆိုလို့ရှိရင် high end 700 600ဆိုတာ mid range 400ဆိုတာ budget အဲ့လိုတည်ထားရင်ကိုအဆင်ပြေတယ် display ကလည်းပုံမှန် resolution 1080p လောက်ရှိရင်ပိုကောင်းတယ်ပေါ့နော်အဲ့ဒါနဲ့တော့တိတ်မမိုက်ဘူး mid range တွေထဲမှာ90 Hz ပါတတ်တယ်120 Hz ပါရင်တော့မိုက်တာပေါ့ battery ဆိုလို့ရှိရင်လည်း4000 mAh နဲ့အထက်ကအားခံတယ်လို့ပြောလို့ရတယ်အကြမ်းမြင့်ကတော့အကုန်လုံးကတော့ battery mAh 4000ကကျော်နေပါပြီဒီ solid power specs တွေကိုကြည့်ပြီးတော့ပြောလို့မရတာတော့ camera review ပြဒါတော့ Google မှာ photo sample တွေ share review တွေ share ကြည့်အဲ့လိုမှသိနိုင်မယ်ဒီ camera ရဲ့ specification ကိုဖတ်ပြီးတော့ထွက်လာတဲ့ပုံကတော့ဘယ်လိုနေမှာပဲလို့ဘလို့မှခက်မှန်းလို့မရဘူးအဲ့ဒါအခက်ဆုံးပဲဆိုတော့ကျွန်တော်တို့ဖုန်းတွေ review တိုင်းမှာလည်းဒီဖုန်းကဘယ်သူတွေအတွက်အဆင်ပြေတယ်ဆိုတာမျိုးကိုထည့်ပြောလို့ရှိတယ်အပေါ်ကပြောခဲ့တဲ့အခြေခံ specs တွေကို
review တွေကြည့်နေရင်းနဲ့တဖြည်းဖြည်းနဲ့သဘောပေါက်လာပါလိမ့်မယ်ဒီနေရာမှာတစ်ခုသတိထားမိရမှာတချို့ specification တွေကဈေးတန်းတစ်ခုလောက်သုံးမှပဲကောင်းမယ်ဆိုတာမျိုးရှိတယ်ဥပမာအဖြစ်2သိန်းသုံးမယ်ကင်မရာကောင်းတာလေးရွေးပြပါဆိုရင်ကျွန်တော်တို့ reviewer တွေဒါငွေကြိုက်တာပဲဘာလို့လဲဆိုတော့ကင်မရာကောင်းတဲ့ဖုန်းတွေကအနည်းဆုံး9သိန်းနဲ့အထက်မှာပဲတွေ့ရတတ်တာ哦ဆိုတော့ကင်မရာကောင်းတာမကောင်းတာကိုခင်ဗျားတို့ကဘာနဲ့တိုင်းတာလဲဟိုမှာမူတည်သေးတယ်ထွက်လာတဲ့ရုပ်ကကြည်တောက်ရှင်းအယောင်တွေအရမ်းမှန် focus ကဖောက်ခနဲ့ဖက်ခနဲ့တွေပြက်တယ်အဲ့လိုဖြစ်မှကင်မရာကောင်းတာလားဒါမှမဟုတ်ချောင်းမွေ့နေပြီးတော့အယောင်ဆိုလေးနဲ့ကြည့်ရတာအရန်လှနေတာမှကင်မရာကောင်းတာလားအဲ့ဒါတွေလည်းရှိသေးတယ်ဆိုတော့ budget ဖုန်းတွေထဲမှာကင်မရာကောင်းဖို့ကတော်တော်ခက်တယ်ကင်မရာ quality ကောင်းဖို့ကိုသူ့မှာသုံးထားတဲ့ lens အပြင် SoC ထဲမှာပါတဲ့ ISP လို့ခေါ်တဲ့ image signal processor နဲ့လည်းတွားဆိုင်တယ်ပြီးတော့ software နဲ့လည်းဆိုင်တယ်ဆိုတော့ဘယ်လိုပြောမလဲ lens ကနေပြီးတော့ sensor ပေါ်ကို image ကျလာတယ်အဲ့ဒီ image ကိုပဲရော့ဟဲ့ဆိုပြီးတော့ပေးတာမျိုးမဟုတ်ဘူးဗျာဖုန်းတွေမှာ processing တွေအများကြီးလုပ်ရတယ်ဆိုတော့ SoC မကောင်းတဲ့ဖုန်းတစ်လုံးမှာ budget ဖုန်းမှာပေါ့နော်ကင်မရာကလည်းတိတ်ပြီးပဲကောင်းနိုင်မှာမလဲ image signal processor မှာအစိုးရမကောင်းတာဟုတ်တယ်မလားဆိုတော့အဆုံးသတ်ရမယ်ဆိုလို့ရှိရင်တော့ဖုန်းတစ်လုံးဝယ်တော့မယ်ဆိုရင်ကိုကဘယ်လိုသုံးနေရှိလဲဘယ်လိုဦးစားပေးရမလဲဆိုတော့ပထမဆုံးစဉ်းစားဈေးကိုဘယ်တော့မှဒီလောက်ပဲသုံးမယ်ဆိုပြီးတော့လုံးဝ fix မသတ်မှတ်လိုက်နဲ့နည်းနည်းလေးတော့ပြူကြည့်လိုက်ပေါ့နော်မဝယ်ပြင်းရင်တော့မှနည်းနည်းပါးပါးစဉ်းစားလိုက်တာမမှားဘူးတတိယချက်ကတော့မဖြစ်နိုင်တဲ့မျှော်လင့်ချက်တွေမထားနဲ့အကုန်လုံးကောင်းနေတဲ့ဖုန်းကို4သိန်းလောက်နဲ့ရမယ်ဆိုရင် flagship တွေပဲရှိတော့မလဲဆိုတော့ခင်ဗျားတို့ရောအခုလက်ရှိစဉ်းစားထားတဲ့ဖုန်းရှိလားဒါမှမဟုတ်အခုလက်တလောဝယ်ထားတဲ့ဖုန်းရှိလားဘယ်လိုစဉ်းစားပြီးတော့ဘယ်လိုရွေးပြသွားတာလဲရွေးချယ်မှုအောင်မှန်လိုက်တယ်လို့ထင်လားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်သွားလို့ရပါတယ်။ Okay နောက်နေ့မှတွေ့တာပေါ့